แต่ชอบต้องอยากคนเสียลีกุนีว่ากำลังสูสีลีเนี่ยสิ่งไหนเสมาเนี่ยจริงมูบีเนี่ยจะทำยังไงไปในดอกจีหัวไปในดอกบงดอกจีจังได้ด้วยไงจิ้มบ้าพี่ลูกอ่ะดอกต้องจีเงาว่าจีเดียสักการจีต้องเว่ยๆหัวใจดมอ่ะดอกเดียนานีเราอยู่เดียรู้เตียรบมหาจามีมนาจามีญาติโยมท่านผู้ศีโคกุโดจะอย่างลောสุติเมลောสุติเมพยาศีลพยาศีลอุนัยศีโคติอุนัยศีโคติลောสุติเมลောสุติเมพยาศีลพยาศีอุนัยศีโคติอุนัยศีโคติลောสุติเมลောสุติเมพยาศีพยาศีอุนัยศีโคติอุนัยศีโคตินิพพานลัมปยนิพพานลัมปยพยาเมพยาเมทาทะศีโคติทาทะนิพพานลัมปยนิพพานลัมปยพยาเมพยาเมทาทะสิโคติทาทะสิโคตินิพพานลัมปยนิพพานลัมปยพยาเมพยาเมทาทะสิโคติทาทะสิโคตินกรุณาตะคินกรุณาตะคินพยาศีพยาศีอุนัยศีโคติอุนัยศีโคติกรุณาทะคินกรุณาทะคินพยาศีพยาศีอุนัยศีโคติอุนัยศีโคติกรุณาทะคินกรุณาทะคินพยาศีพยาศีอุนัยศีโคติอุนัยศีโคติโอเคเตียนานีเราอยู่บาบาลีเตียนานีเราอยู่กูมาสักทีมาดูเตียนาบริตามยังคนเยียดดีเตียธรรมะเนี่ยกูนาจาลาเข้าไปตะกามุติตะกะควาติสุกะนะมาเตียยนี้ดอลีบาจอกเตียนาละเลลุเมยยีเยเจสโซราชีอาเรอูติเจสโซราชีอาเรเตียนาโรนาบาเยบาอุติเจบาลูอัจเฉมมะปาวุสุยนาเปี่ยวเปริตานาเจมะปาวุดาจอเตียนาเรญามาลูอัจเจอุติเจสุราชีอะเอลลลูอัจเจอุฏิเจปะเดปุคคะนาเปี่ยวผิดมะตวาวนาเจผิดตวาวอัลปกณะเตยายโยคีกณะตะนิปุตะเมวาตัปปญุกะบะโอตัลโลภะกะบะโอตัปปญุเมตโอภาตัลโลภเมตโอภาตะเมียวนี่
kena wilo malo, kena muna. Tan lo ba mi o ta benyo mi o zego. Loma o de loma teniwa. Le benyo te, le lo ba te, di keni to. Mawe lo. Gajau dia nare niyama paritanya. Dia nare niyang mi shin ao.เบลูสิทธามิวเนบลูอุติเจมิวเนบลูลูอาเจมิวเนนาจายะตะเลสุนิอาลุสุจิรากะโทสะรากะโทสะไม่โมหะปังอาตยานาสิงคีรากะโทสะไม่โมหะปังอาตยานาสิงคีรากะโทสะไม่โมหะปังอาตยานาสิงคีเอระนังวัตติลุอัจเจลิอุติเจลิยิยเจลินาบาจอกเตยานาละเลราคะปาวาสีโรโทสะปาวาสีโรโมหะปาวาสีโรมะกังวินมะกุญญาโซเลปาวาสีโรเอดโลยินยวยเจลีเนนายะเดปริตานาบาจอกเตยานาซะเลกุกุกุเปลี่ยนมิจินาราคะปาวาสีโรโทสะปาวาสีโรโมหะปาวาสีโรเอดโลอุติเจลิโลอะเจลิปาโกปายะมาปริกะเอดโลอุติเจโลอะเจบาตะคุมะมะปาวูซุยิงนาเปี่ยวผิดตัวมาโกเมนี่ยอกีติกณเตยอคานิตะปญุลุสสะกปปะเดโทดรากะนิปูโลมะละโกโดสะนิปูโลปะละโกโมหะนี่ปูหลบละก็สักกะณเตยอรตปญุกมะอุเซนิตโลปะกมะอุเซนิตโลโกกมะอุเซนิเทนีมะนะกะณเตยนี่นมันโนมาอรณังปัตติเกนะปะนิสุลาจาปิญญาปวาสิงหาสุงาตยานาติดีลาจาปิญญาปวาสิงหาสุงาตยานาติดีลาจาปิญญาปวาสิงหาสุงาตยานาติดีนาบานิยิยเจอุติเจ
လိုအပ်ခြင်းမရှိသေးတဲ့တတ္တတရားရှိလာအောင်ရှိပြီးသားလှတာတရားတိုးပွားလာအောင်မရှိသေးတဲ့အသည့်တရားရှိလာအောင်ရှိပြီးသားအတိတရားများပူပြီးတော့တိုးပွားလာနိုင်ဖို့အတွက်ငါတရားနာတာပါအဲ့ဒါလို့ဥတီချက်လေးလိုအပ်ချက်လေးပါကိုပါရမယ်ရောအဲ့ဒါလို့မှမပါလို့ကတော့နာပြီးထူးခြားချက်ပါတစ်ခုမှမရှိဘူးမရှိသေးတဲ့တတ္တတရားရှိအောင်ရှိပြီးသားတတ္တတရားတိုးပွားလာအောင်ငါတရားနာတာမရှိသေးတဲ့အတိတရားရှိအောင်ရှိပြီးသားအတိတရားတိုးပွားလာအောင်ငါတရားနာတာပါအဲ့ဒါလိုရည်ရွယ်ချက်တာပညုကမောဇေနသာဓာတရားမေတ္တဥဒိပခောဒိသောတသဓာတရားကောဥထောသောသာဓာတရားမေဥပါခောဒေသောတကအာရောကောတသိညာမေတ္တဥဒေဝခောဒေသောတတသိညာကောဥရောကောတသိညာမေဥပါခောဒေသောတကအာရောစေကနာတရားလောဟောပါကနာတရားမုသိတပအတ္တလူပကပဥဇဉ်အတ္တပညုကပဥဇဉ်အတ္တလောကကပ္ပဝဇ္ဇေအရဏဝတိကေနဘသောလောကပရိဒေဝာလောကပရိဒေဝာလောမြောင်းငါလောမြောင်းငါသုငါတရားနာသိသည်သုငါတရားနာသိသည်โลกะปริเทวะโลกะปริเทวะลုံเหมี่ยวงาลုံเหมี่ยวงาสุงาเตยานาติติสุงาเตยานาติติโลกะปริเทวะโลกะปริเทวะลုံเหมี่ยวงาลုံเหมี่ยวงาสุงาเตยานาติติสุงาเตยานาติติအဲ့ဒါလို့ရှိရတယ်ယောဂီလောကလုံမြောက်ပါစေတော့ပရိဒေဝလုံမြောက်ပါစေတော့အဲ့ဒါလို့ဆန္ဒအဲ့ဒါလို့စိတ်ဓာတ်အဲ့ဒါလို့လိုအပ်ချက်အဲ့ဒါလို့ဥတီချက်ပါကိုပါရမယ်ယောဂီလောကဆိုတာကပူဆွေးတာပရိဒေဝဆိုတာကငိုကြွေးတာပူဆွေးတဲ့လောကငိုကြွေးတဲ့ပရိဒေဝလုံမြောက်ပါစေတော့ဆိုတဲ့ဆန္ဒနဲ့ငါတရားနာတာပါလာကြောက်သမီးကြောက်ဩဇာပစ္စည်းကြောက်ဆွေကြောက်မျိုးကြောက်ပူဆွေးနေရတာဒီငိုကြွေးနေရတာဒီလုံမြောက်ပါစေတော့ဆိုတဲ့ဆန္ဒနဲ့တရားနာတာတရားလေးတို့တော့နေဘူးဇဟကနာတရားအခိုင်တာကိုသူဝတာပွားကောသောကမဟောပယပွားကောပရိဒေဝပူပလာကောဖလေပလာကောပူဟုဝဲဟုဖိုဟုဝါဟု
ซื้อลอดข้อโกอโคตาพ่อตู้พ่อตาตาโกตู้หัวตาสอกามมิงบ้าข้อบ้าเยอะปริดีว่างมิงคู่หล่อบ้านหลักก็ปัญญุเจนิวิปะบ้ากันนาเจยาเตียนาปุกุญญาเยสันดาโกพอท่องธีรบโยนีราแกนังบาลิสุดุขะโดมนัสลาดุขะโดมนัสลาชุญญิยาชุญญิยาลุงาเตียนาตินติลุงาเตียนาตินติดุขะโดมนัสลาชุญญิยาลุงาเตียนาติงดีดุขะโดมนัสสาชุญญิยาลุงาเตียนาติงดีนัมบัดดีดุขะลงเหมี่ยวบาสิโดดุขขะชุญญิงบาสิโดโดมนัสสะชุญญิงบาสิโดโซเรสันดานะงาเตียนาราดุขขะโซรากุนสินเยโดมนัสสะโซราไสสินเยกุอิสินเยจินไสอิสินเยจินเนอีบาสิโดสุเรสันดานเตยานายังปริฏาโรกณะเตยากานิโยคิมุบวาตะพ่อเตตะบะคุโลปะละโกสลาตะพ่อเตตะบะคุโลปะละโกปัญญุวิปะกณะเตยาโยคิโอ้ลุจิลิเจชีวะนอกติเชสุปีบาติอารโสวิปัสสนาวิปัสสนาจิตตังาจิตตังาลุงาเตยานาติงดีลุงาเตยานาติงดีวิปัสสนาวิปัสสนาจิตตังาจิตตังาลุงาเตียนาติงดีลุงาเตียนาติงดีวิปัสสนาวิปัสสนาจิตตังาจิตตังาลุงาเตียนาติงดีลุงาเตียนาติงดีนัมปังาเตียอาทุฏฐะวาสิโตสุริสันตังเตียอาทุนีลันจะบาสิโดอริสันดานงาเตียนารานาบังงาตะปะอาทุเตียสีบาละโกอาทุเตียบลบาละโกอาทุเตียปะบาละโกปะญุวีปปะกณะเตยาสุสุปองงาเจปริฏาตะเนเจโตเอริงาเจปามะเตยานายิญาณมีชินภิรกุตุยะมะเอริงาเจตะเฉ่เฉ่มะมะปาวุโซยิธัมมตาวนะกุตุยะภิโลพะยามะโหဒါကြောင့်ကနေ့ညညတရားပွဲနောက်ဆုံးညဖြစ်တဲ့အတွက်ကုသိုလ်ရအောင်တရားနာနည်းကိုလည်းပဲမိတ္တလက်ဆောင်အနိအားဖြင့်ပြောလိုက်ပါပြီ။ယေပာယောဂီတာယေပာနိမိပကိုတပါးတပါးမှကနတရားနှင့်နိတ္တပုလီတေဘု
ตาเยบานิมิตปันโนตปาบาวะติกณะติยานิตะปุลีเตตปุลีวะกุเมเนเลคีเลคีตกะลิตปายเดโตตสุกณะเตยาตกณะเตยาตกณิตมุโตกณะเตยาคาปะปะสุปาทานิเตตะหาญัยนอกสงเตยาเวอโกเตกละตุหิเตยานาปริตะญาเยโลอินสันฑะอวะวะโกပြောจาပြီးတဲ့နောက်คนนี้ก็ปัญญาตัวราคะเตยานานี้3ญูกันญูญูเอราก็อี้จีจาแกเตยานานี้3ญูก็บาได้ตรงสรอารมณ์สุจีลันหาญาณาอี3ภยาเตยานานีผิดเลยดิลาหัญญานาอีต้องพยาเตยานานีผิดเลยดิลาหัญญานาอีต้องพยาเตยานานีผิดเลยดิเตยานานี3บานัมเบอร์1อัตลันโกนาได้ปุคคูกะตะสุนัมเบอร์2หาส่องပြီးတော့นาได้ปุคคูกะตะสุนัมเบอร์3คนนี้ก็เปียวบีแก่ได้อิงกา5บาเนี่ยอัญญีอติญญญาอ่อนนาได้ปุคคูกะตะสุเตยานานี3ญูปริตตบรรณญูอัสลันนาได้ปุคคูหาส่องပြီးတော့นาได้ปุคคูอติญญญาอ่อนนาได้ปุคคูตะเนี่ยအဲ့ဒီ3ယောက်နာကြပြီးရင်ကိုယ်ကိုယ်ကိုပြန်ကြည့်မာတိအစံနာတဲ့ပုဂ္ဂိုလ်လားဟာဆောင်ပြီးတော့နာတဲ့ပုဂ္ဂိုလ်လားအသိဉာဏ်ရအောင်နာတဲ့ပုဂ္ဂိုလ်လားဆိုတာကိုယ်ကိုယ်ကိုပြန်ပြီးတော့စစ်ဆေးကြည့်တာလောဘကနာတရားနဲ့ဥသမျိုးယောဂီတွေกณะกลุนี่ตะမျိုးเฮโลปาลานี่ตะမျိုးโลกอตติญาณนี่ตะမျိုးเว้ยมื้อแหละตะမျိုးกณะกลุนี่ตะမျိုးโลปาลานี่ตะမျိုးโลกอตติญาณนี่ตะမျိုးအတဏ္ဏတဲ့ပုဂ္ဂိုလ်ကြတော့တရားကောင်းကောင်းမကောင်းကောင်းအဓိကမဟုတ်ဘူးဟောပြောသူဓမ္မဂတိကအစံကောင်းရင်သူ့အတွက်တရားကောင်းပြီဘာပဲဟောဟောတရားပဲဟောဟောမတရားပဲဟောဟောလောဘတူပွားကြောင့်ပဲဟောဟောလောဘကုန်ခံကြောင်းပဲဟောဟောဘာပဲဟောဟောသူ့အတွက်ပဓာနာမဟုတ်ဘူးသူ့အတွက်ကဖုံကြီးအတန်အဲ့ဒီဖုံကြီးကအတန်လဲကောင်းမယ်အပြောလဲကောင်းမယ်အမလစ်ဒီဖုံကြီးတရားကောင်းလိုက်တာအဲ့ဒါအတန်နာတဲ့သူဖုံကြီးကဘာပဲပြောပြောဘာပဲဟောဟောတရားအနှစ်တာရဘလောက်ပဲပါပါဘုန်းကြီးအတန်ကထောင်မှုဆရာတော်အတန်လို့ဆိုမဖြစ်ဘူးဒီဘုန်းကြီးမရဘူးငါနဲ့အဲ့ဒါလို့ပြိတ္တာညာအတန်နာတယ်လို့ဘာနာတယ်လို့
ตัวนอนนี่ก็จะกันหน้ากันลึกว่าแล้วกันหน้ากันลึกเรียนเนี่ยว่าขอเป็นมุขดะมาทาวีวีสู้ดาวีวีเพิ่มมาดามาดาเวทบาทเสร็จหรอวะอักลูเมมูดูนี่มีราลีตัวกายหอดยามูนะแต่ใจหอดีกันน่ากันลูเมมีลีตัวกายหอดยาอักลูมีตัมมูวาดูนี่หัวหน้าเกศมาท่าเดียกีกีวิปัสนาเดียกีกีประกาศบัดเดียดนี่วะจะเจ๋วไปเอ็ดลูกปริตาเอ็ดลูกอัศนานาเดปโกจารอเตียนายินเนกุดุยาบิลุย้อนไงกะล่ะเตียนายินเนโลภะกะတဏှာပဲราคะကတိုးပွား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 တရားလည်းဆုံးရောပြန်ပြီတထန်ကြီးဘာထမ်းသွားတော့ဆိုတော့ราคะဘာကိုထမ်းသွားတော့ပြန်ပြီအဲ့ဒီပုဂ္ဂိုလ်မျိုးကအလာမပါပြန်ဗလာပုဂ္ဂိုလ်လို့ခေါ်တယ်အလာတော့ကလည်းကုသိုလ်ပါမလာဘူးပြန်သွားတော့လေကုသိုလ်ပါသွားသလားအလာမပါပြန်သွားဟုတ်ပြီတရားနာပါနိပုဂ္ဂိုလ်ဟန်ဆောင်ပြီးတော့နာတဲ့သူဩအသက်အရွယ်ကတရားနာရမအရွယ်သူများတကားတွေကကြောင်းသွားပြီးတော့တရားနာကြသူကြတော့အိမ်မာနေပြီးတော့အရက်တော့လို့တော့မိထိုင်းလို့ထိုင်းဆိုတော့ရှက်ကိုရှက်ကားနေတရားဝဲရောက်လာတရားဝဲရောက်လာတော့အသံဆိုတာလည်းသူမသိဘူးတရားဆိုတာလည်းသူမသိဘူးသူများအထင်ကြီးပြီးပရိဒအလေကောင်မှာခတ်တီတီလေးနဲ့ထိုင်ပြီးတော့ဟာဆောင်ပြီးတော့နာတဲ့လူတို့ကြတော့ဘုန်းကြီးအတာကောင်းတာမကောင်းတာသူနဲ့မဆိုင်ဘူးဘုရားကောင်းတာမကောင်းတာအနိတာရပါရမပါတော့သူနဲ့မဆိုင်ဘူးလူကိုအထင်ကြီးပြီးပြီအဲ့ဒါဟာဆောင်နာတဲ့လူဘာနာတဲ့အဲ့ဒါလေကုသိုလ်ရပြီလို့ပြောနိုင်သလားမပြောနိုင်ဘူးဘုရားမပြောနိုင်ဘူးရေရောက်လောပါဒကောလဘယောကဟန်ဆောင်ကောလဘုံညောကလောပါလောပါဒဩပဝဒပဝလက္ခဏတရားဓမ္မနောဝိဟုတခောင်းပဝလက္ခဏတရားတိုက်ရဲ့စတာပွားတကယ်တော့လို့ရှိတယ်။မူဟာဟာတဲ့သမူမူဟာဟာတဲ့သမူကြီးဘာပေါ့ဘာတရားလဲ။မြေသမီးကမာတလီတူကြီးပတ်မှာသာသဘောလုံးမသေးကြီးပြာသဘောလုံးဘာပေါ့ဘာတရားလဲ။ဟောစာဟောတဲ့သူမှဒီတော်တော့ဘာတော့ဘာတရားပါတော့။တကယ်ထောက်ကြပါကိလေပြတယ်ဟဲ့တော့ဒီလိုဖြဘလို့တကစိတ်တော်လောက်กว่าကွာနေကိုတီးဘာကလူမို့အနာတဘောဘကလူတမို့အနာတဘောဘဘယ်ရအကြည့်လဲဩဝတတိညာဘတဩဘဩတတိညာဘဘာမေဆုံးမို့တို့ရနေပါလိဩဝတီးလာတယ်ကဲကနတရားစင်းနဲ့ဓမျိုးနဲ့ကနဝိနိပုလိတဲဘူဟာတဲဘူဟာအဲ့ဒါလည်းအလာမပါပြန်တော့ဗလာပဲအလာတော့ကပါလားမှန်ပါဗျာပြန်သွားတော့မှန်ပါဗျာပရိသတ်ထဲမှာအလာမပါပြန်ဗလာဗလျောက်ပါမှန်ပါဗျာ
มาเปียวเนี่ยเสียใจไปกว่ากูที่สุดเอรานาบานิตยานานินาบาตองปุกูจารออัสสิญญาญาอ่อนนานิบานานิมัติเดหาโกตีบาเซดอตีบีดาหาญาแลปูบีดอชิงบาเซดอโซเรสันดาเนนาเดปกโกยาโรปริดาตุยนายินนายินเนอติติยากะชิงชิงบีดอโกโดยาลามะยาลายาเอราอลัมมะปะอเปญปะปกโกလာတော့ကတော့ကုသိုလ်ပါမလာဘူးပြန်သွားတော့ကုသိုလ်ပါသွားပြီဒါကြောင့်အလံမပါအပြန်ပါတရားနာနေသုံးလုံးနာဘသုံးနည်းရဲ့တကားလို့ဒေသောတတတိညာကုဥသောတတိညာလို့ဥပါဒဘူးနည်းဒေသောတကရှင်းသောကဏ္ဍဝေဒတမျိုးနည်းဒီကဏ္ဍတကဏ္ဍတဏိတဘူးတကတဏိတဘူးညာကဲဒါဖြင့်တရားနာနေသုံးလို့ရှိသွားတယ်အလုံးစုံကြည့်လာဟာလာဟာနာကကျိုးမယญาณอโจชิญาณอโจชิลาหานากะลาหานากะโจมะยะโจมะยะญาณอโจชิญาณอโจชิลาหานากะลาหานากะโจมะยะโจมะยะญาณอโจชิญาณอโจชิကဲတရားနာနေ၃မျိုးတို့အတဏ္ဍာတဲ့ပုဂ္ဂိုလ်လည်းအကျိုးရှိသလားမရှိပါဘူးခန်းဆောင်ပြီးနာတဲ့ပုဂ္ဂိုလ်ကအကျိုးရှိသလားမရှိပါဘူးအကျိုးမရှိဘူးအသိဉာဏ်ရအောင်နာတဲ့ပုဂ္ဂိုလ်ရတော့ပါတယ်လေအကျိုးရှိပါတယ်သူယောဂီတွေဝါဒနာတရားသောကနေဟဲ့ကဏ္ဍကလူတရားနေကနေမှုကမရှိပါဘူးဟဲစိနလောပါဒာတကမောကနေပူပါဒေသောတကတိညာသောကနတကမောကနေပူအာလုံး၃ယောက်ကဲအဲ့ဒီ၃ယောက်တို့တွင်ဟာဆောင်ပြီးတော့တရားနာတဲ့ခင်ဘာမှမရတဲ့ဇာလန်လေးတပုတ်ထန်ဆောင်ပြီးတော့တရားနာတဲ့ပြည့်ဘာမှမရတဲ့ဇာလန်လေးတပုတ်ကိုထောက်ပြအောင်တဇဂေဝလုညာအခတဝတပလအပူနိယတဇဂေဝလုညာအခတဝတပလအပူနိယခောရှိခီနိဖီဖီလာပွားดอกกุสิจ่อลุลาลุทานามะกะดอกกุสินามะกะดอกกุสิครับอัตถะกะ80เนี่ย1นี่อัตถะกะบะล่ะ80อัปโยละอะโอละโอตวามาบิเยโยคีติအမိကောပွားကောလဖြီဖြီပူစီပွားကောတယ်ဖြီဖြီပူစီရဦးခောအနိခောစီဒခီနီဘယ်လိုလဲအညာပော့ကွာအလာပွားပါအလာပွားရုပ်တရားအနေနဲ့ကတော့အတော်အိုးနေပြီပူစီဒေါ်ပူစီနေလာပွားတခဲမေလတရားတကလနောဇေဒောပိုဇိနေ
ลาบวาเตเฮมีลิตยาตึกลนอเซเลขออุโบเลเวเตเกมีลิสิดอปูสิโอเครจีซัมเรดาปูสิกะอะเสกจีดอเลเวอะติญานจาดอทวาดะลาทวาดะตะคุมาไม่ชิအသက်ကြီးတော့လည်းအချိန်မစီးတဲ့လူအသက်သာကြီးတယ်အသိဉာဏ်မရှိဘူးဘာကြောင့်အသိဉာဏ်မရှိတော့ဆိုတော့တရားမနာလို့ပေါ့ဘာကြောင့်အသိဉာဏ်မရှိတော့တရားမနာလို့ဥပုသ်တည်းသီလဆောက်တည်တဲ့ညမှာလည်းဒေါ်ပိုးစီနိုင်တယ်လားဟုတ်ပါဘူးအသက်ကြီးလို့ดูไตยดาเนี่ยค้านายาดาเนี่ยสึกจ่อเตดาเนี่ยดอปูสีနိုင်ดล่ะไม่ได้ครับอายุจ่อเนาะเออไอ้อะจ่อล้วยๆนี่สวาชีบ่ไม่รู้บุอัตแต่บลาบไปจีจีรู้ดล่ะรู้ครับအစလာတော့ကြိုက်တဲ့နေရာကြတော့သွားမရှိကြိုက်လို့ရပါမလားမရပါဘူးအယိုးမရဘူးအဖမရဘူးအကြီးဒါကြောင့်ပိုးစီကြိုက်တာဒါလူကြီးကြိုက်ဘယ်သူကြိုက်ဒါကြောင့်ကြီးလေတောက်လေဆိုတာဒါပြောကိုမင်းနဲ့ယောဂီဒေါ်ပိုးစီနေလာပွားတဲ့ခဲမိလတရားတက်လို့တော့စေဒေါ်ပိုးစီနေလာပွားတဲ့ခဲမိလတရားတက်လို့တော့စေလေခေါဥဘခဝဲတဲ့ကဲမိလတိဒေါ်ပိုးစီဩတယ်ပိုးစီနေအစာပွားနာကြီးရီအတ္တသိညာကောปัวก็ยอมดีปัวปัวมาเลยขออุบุทีละปูจีเลยแกยอมปัวมีปูหล่อเลยสิก็มองอ๋อลูกจีสาโกปริตาอคีตโกอแควตโกอ่อญอออญออโหမင်းပါဆဲလက်သိနေပူစီပါတော့တပိပိယအဲ့ဒါပူစီရဲ့တတ်တည်ဒေါ်ပူစီလိုပုဂ္ဂိုလ်မျိုးဒီနေရာမှာမရှိဘူးလို့ပြောနိုင်တယ်လားမရှိပါဘူးရှိတယ်လို့တော့မပြောဘူးဘုကုမင်းနဲ့တကတည်းသိกว่าတာအစလာပွားနာကြီးကြီးအတ္တတိညာကောမိအပွားအပွားပါအဲ့ဒီတော့သံသမီးကြီးကတော်လေအသိဉာဏ်တော့ရလာသာသမီးမိလမုစေဝတ္တဝကောကပပါဟုသွန်းတော်တော်ဘလောนีลมุนาวัตวะขอกะปะปะโหตุนอนอบลอโบกออเมอคานิมอทีเอสิปูสทีเอสิออรอกอนุโกพยาชิโคโบจาดอตริยะเอละพยาโบยาสังฆานิตอกานิจาดอตริยะบาโกตริยะโอ้อไสต์ดาวเอราจะรอปูสีมะเมบุพยามิเดปูสีเตยามิเดปูสีตังกามิเดปูสีเอริหาจะรอปูสีเมดล่ะไม่ได้ครับอตอซ้อเดปูสีเมยแลอกุเมบาดอล่ะအခုဖျားကြတော့ပိုးစီတတိယရဲ့လားမရပါဘူးခင်ဗျာတရားကြတော့မရပါဘူးခင်ဗျာသ
ตังกาจาโรอเยจาโรมะลีတော်ခံကြတယ်ဘုန်းကြီးမေလမုနာဂောတဝခောကပပါဟုတုဏ္ဏောဘလောမေလမုနာဂောတဝခောကပပါဟုတုဏ္ဏောဘလောဘူကောမေအခာနိမောတိအစီအောလောကောနုောယေတကတိမိဝထောခောကပ္ပပါဖို့ကိုပူစီနောပါနောပါဘူရောကောမေဘလောမမနာလဲနောပါမနာလဲအမလေးသုံးကလည်းနောပါခုပါလေဒီသုံးကလည်းဘူရောကောမင်းနဲ့ကလေးတစ်ဆုံးတော့ဟောတယ်ဖယောင်းတဲ့ပူစီတနောပါတရားတဲ့ပူစီတနောပါသံဃာတဲ့ပူစီတနောပါမေလတတခါနေကောပူစီတသပင်တော့ပါတန်ကနမိတိယောကနဝီဘလောယတနာကိမိစစစနိစီအာကစတဲ့ကစလို့ပါစစနိဒီစတမလောပါကစားတဲ့ကစားရှိတံဝင်ကဒါကြောင့်ပိုးစီသားသမီးကြတော့အမေကြောင့်ရှက်လိုက်တာသူများအမေကြတော့လေကြောင်သွားတရားနာဥပုသ္စောသူတို့အမေကြတော့ကြောင်သွားရဲ့လားမှန်ပါဘုရားတရားနာရဲ့လားမှန်ပါဘုရားဥပုသ္စောရဲ့လားမှန်ပါဘုရားဒါကြောင့်သားသမီးကသိတတ်လာတဲ့အရွယ်ကြတော့သာသမီးဒီကရှက်လုံးလို့အမိကိုတိုက်တွန်းအမိကြောင်းသွားပါတော့လားတရားနာပါတော့လားတရားအားထုတ်ပါတော့လားဥပုပ်တည်းတိလဆောက်တည်ပါတော့လားအမိဆိုပြီးတော့သာသမီးများကတိုက်တွန်းလားမတိုက်တွန်းလားဖို့မှုဖို့ကတခွနိယเอดออโมเลทอลุพยาขอมุพอกวาตขอนิยาเอดออโมเลทอลุพยาอโมตะขอเตสกะดาอิกุลุตุคีบุปะนาตวายอปริตาเปียวลุยาละมะยาโรหูလာလမီတိုက်တွန်းလူရသလားပိုးစီမရပါဘူးဘုရားဘုရားနားလေလောက်ပါဘူးဘွာမောလူစစ်လက်မမပိုးစီလေရမရပါဘူးတလေပါအပြင်းနေကိတဲဆဂဒါဇလေဒေတာတိတဲလားအဲ့ဒါတတိထားကျေစုဆတ်တော့လေကျေစုအဆတ်မခံတဲ့အမေအဖေဆိုတာအဲ့ဒါကိုမင်းနဲ့တကသူဝဲတကောသူဝဲတကောသူမတော်ရလက်တော်လို့ပြအထုံတရားဆက်ပြောလေသူဝဲတကောသူမတော်ရလက်တော်လို့ပြအထုံတရားเดชที่ต่อตุตะกิตะกะตะรามาตุตุกอเวดาทุเมลิโพสิมีโรกะเงบาติเดบามาติตะหมูมีโรกีดากะจองตวาเตยานาเตยาอัถะดาเวสิโอทุดาจินดาญองดาไกดาเคดาตะลูกะขันมาเลติกายินาเวขันยะมาထောင်လာပြီကျင်လာပြီညောင်းလာပြီစိတ်ကြောတက်လာပြီဆိုဘယ်သာသမီးကလာပြီတော့ခံသေးတယ်လေအာတော့ဘုရားအဲ့ဒါဘုရားအဒီအဖို့မလဲလေးပြတော့အဝတ်တဲသူသိညာပဲအဲ့ဒီမတလဲလေးပြပါဇမေစိတ်တော်တရားစုမိတတိခွန်မိတတိပြုမိတော့ကောမိတော့မိကူဥကောပါမရကကောစေရတကလည်းစမားနဲ့စပါကောလည်းသတိညာတယ်ကိုယ်ကနေစတဲ့လဲပါ
ไอ้ตัวนี้ปริตาตัดลงได้ยาได้ล่ะไม่ได้ครับเออเดี๋ยวပြောမရဆုံးမရတဲ့အမေဖေများရှိနာမည်ပေးလိုက်ပါတော့မိမဆိုတော့ပိုးစီယောက်ျားဆိုဦးပိုးစီအဲ့ဒါနဲ့တန်သမီးကနာအမေကိုငါကဒီလိုပြောလို့တော့မရဘူးပက်ဆန်နဲ့မြားပြီးတော့ခိုင်းမယ်မင်းတန်သမီးကအကြံညာထုတ်လေထောလူဖျာကဲနာတရားနော့တဘုံလောဟက်ကြီးတဲ့ဘွာလေထောလူဖျာကဲနာတရားနော့တဘုံလောဟက်ကြီးတဲ့ဘွာနေတဲ့မိဘတဘုံနေရစေတမချေချေကဆုချာယိုယိုခိုင်းလို့မရတော့ပဲအမေအမေကြောင်းသွားပြီးတော့တရားနာပါမေရဲ့။များများစားစားမဟုတ်ဘူးတလုံးလောက်ပဲ။အဲ့ဒီတလုံးသာအမေပြောနိုင်မယ်ဆိုရင်အဲ့ဒီတလုံးကိုတထောင်တိတိသမီးကပေးမှာ။အဲ့ဒါလို့သမီးကပြောပြီးတဲ့နောက်သူ့ဘေးနားမှာရှိတဲ့မြင်းမငယ်လေးလည်းအဖွာဟုတ်တယ်။အဖွာသာပြောနိုင်မယ်ဆိုရင်လေမိမိကလည်းတထောင်ပေးမယ်အဖွားရဲ့အမေလေးသူ့နှထောင်ရမှာကိုသူ့သမီးကသူ့ကိုတထောင်ပေးမယ်မိမလေးကတထောင်ပေးမယ်ဟုတ်သူ့ဘယ်နှထောင်ရမှာလဲမှန်ပါဗျာတလားတရားတလုံးသာပြောနိုင်ရင်ဒေါ်ပိုးစီဘယ်လောက်ရမှာလဲမှန်ပါဗျာဒေါ်ပိုးစီစဉ်းစားမဆိုးတော့မဆိုးဘူးတဲ့ရပါဘွာတဲ့ော်မူလက်ထောက်ကနတရားဒေါ်တဘူလနဲ့တဲမီတပါပါဆိုးမနဲ့တဲဘွာမိပတဖလဲ့နဲ့ဗခေဒုနာတမအလီမှုဘောတဲ့ော်မီဖီနဲ့တဲမီပနေရယေနာကေစခေဒုနာတမတော့ဘုရားစင်သာဘုရားစင်သာပြီပြိတ္တာတော့ဘုရားနေသုံးမဝေတာလေတနာဤနိခိမညာဒါကြောင့်အလွတ်လုတဲ့ညမှာကြုံတွေ့ရပြိတ္တာကြုံတွေ့ရတယ်ရန်လုလို့မဖြစ်ဘူးအခုဒီယောဂီများတရားအထောက်တဲ့နေရာမှာလဲကြုံပြီးတော့တွေ့ရတယ်။ငါခုနည်းရဲ့ဆိုတရားဘလောက်နာရမလဲ။အဲ့ဒါလို့တရားဘလောက်ထိုင်လို့ငါအမှားဘလောက်ရမလဲ။အဲ့ဒါလို့ကြုံတွေ့ရတယ်။အခုတော့ပိုးစီလဲကြည့်။ဒေါ်ပိုးစီနေသောမဝေတာတဏာယီနေနိခိမညာသမီးအောဝဲတဏီရပါစီလလာတပါကိုဝဲတာသူထက်သူတွေ့တိန်လေးကဒီနေ့ကို၅ချက်ဆိုရင်ဒါ73လပူကြမလို့2000ကိုပြိတာဒုက္ခခံမကတဏာကြီးစံရမှာက73လခံရမှာကစံရမှာကဒါကြောင့်အလုတ်လုတ်တဲ့နေရာမှာအဲ့ဒါလို့တဲ့အခုယောဂီတို့ဒုက္ခခန္ဓာကခုနှစ်ရဲ့ကိုစံရမဲ့နေကြတော့ရည်တွဲလို့ရသလားမရပါဘူးအဲ့ဒါလို့တဲ့ပါပူစီတွဲနေနဲ့တွဲအခါပူစီတွာလီတကจักบะตุทุกขาตาก็ตนายีละจะเป็นคิมะตะคิมะนี่จะมีอ้อนอตนิยะบานี่ตะตะสีลละโกนี่บะโกบะก็โตละวะตะดวาวะยะกูเมเนตัมมาตะมีเรตะมีปะโลโลกะมานี่นัมปะดวาวะซะก็โพสิดวาวะ
ดูเอ็นาเกตุเพรามาดาดกาลิติตรวบายาสัสุลาบุตินาคลีอะคัมมะกินินิยาปเวลีติตรวายาสัสุลาก็ตะกะโทยอะคัมมะกินินิยาปเวปยาตะปยานิปเวบองตะบองนิปเวมติตรวายาเอราปูซีอะเมียวအဲ့ဒါလို့တွေ့ရတယ်အဲ့ဒါလို့တွေ့လဲပြီးရောသွားမယ်ဆိုတော့ပူစီဆုံးကြချင်သွားတော့မယ်ပြိတ္တသူလာဝဲဆုံးပြဝီလောအဝတ်တက်တက်လေလီယာရီနော်ဘာတဲ့ဘာတဲ့လီပါရေလီယာတွေဝါဘလုံးလုံးကလေးခိအမခံစာချုပ်နဲ့ကိုပရိသတ်တရားနာကနေလက်မှတ်လေးပါလေထိုးရသေးတာပေါ့တရားရနေဒေါ်ပူစီနေလဲထော်လွတ်ပြစိတ်နော်ဝဲတာလွတ်ပွားမင်းညာအဆောင်ပြီပရိသတ်တို့နှစ်ထောင်ရမှာကိုဘောပုဇိနေလေထောလူပြစိတ်နောဝဲတာလုပွားမညာသောကဟောလဝိပဒနာဒောပုဇိကိမဲကိနာတော်တခါမတရားနဲ့မတွေ့ဘူးတွေ့တွေ့ချင်းဝိပဒနာနဲ့ဆိုတော့ဒောပုဇိထိကျက်နာလားမနာသွားပြီငါပြန်ပြောလို့ရတော့မှာဟုတ်ငါတော့ရှုံးပြီမျက်နှာကောင်းသေးရဲ့လားမကောင်းတော့ဘူးဝိပဿနာမပြောနဲ့လေဒါနကထာသီလကထာသမထကထာတခါမှမနာဘူးတဲ့တော်ပူစီရောက်ရောက်ချင်းဘုန်းကြီးကဝိပဿနာဟောလိုက်တော့တော်ပူစီထိကျက်နာလားမနာလားရှုံးကြီးတရားညာနဲ့တကပိုးစီအမဲတမှုလိုပါတဏ္ဍဂုကမဒါနအကြောင်းရဲ့သီလအကြောင်းရဲ့သမထအကြောင်းရဲ့တစ်စဲစဲမှာအခြေခံတို့ပါတော့ဝမ္မာတပြကောလပညာလပရမလေယုံနာလောဒါပိုးစီအမဲတကေတော့ရဒါပိုးစီဆုံးမရှုံးမေချောတူတူဒီအရေးပြတဲ့တကောပါ။အဆောင်ကိုပြိတ္တာ။ရှုံးမဲ့အတူတူတော့အရေးအပြတ်မခံဘူး။ဒေါ်ပူစီပြောင်းပဲအိတ်ချ။အိတ်ချဒီပြိတ္တာ။ပူဇီတမီနော်ရတော့ကွာအဲ့ဒီပူဇီအိမ်ချတဲ့အချိန်မှာဓမ္မဂတိကကဇာထုတ်စတ္တဆင်မီဇာထုတ်ဘာဇာထုတ်ဒီစတ္တဆင်မီစတ္တဆင်မီတောကဟောလောပူဇီမီနော်ကိုလွတ်အောင်တော်ဒါလူအမဇာထုတ်ဇာလာနဲ့ဘုန်းကြီးဟောတော်မှာကိုတဏှာအကြောင်းဒီမာနအကြောင်းဒီဒေါသအကြောင်းဒီဘုန်းကြီးဟောတော်မှာဇာထုတ်ဇာလာနဲ့ဇူလသုဘဓာတုမဟာသုဘဓာတုအကြောင်းဒီပေါ့သံဃာစိမေတောကဟောလောပုဇိမိနောဟောလောတော်ပေယကတ္တပဝတာဒုလောပုဇိကောပေါ်ခဲ့တဲ့တိလောအဲ့ဒါအတဏ္နာရလည်းမဟုတ်ဘူးအသိဉာဏ်ရောက်နာရလည်းမဟုတ်ဘူးဘာနာနီဟာဆောင်ပြီးတော့နာနီဝါဟောလို့သတ္တစင်မီလို့ပုဇိမီနော်လို့အထောင်းနဲ့တမ်းပြဘာဝတ်ချက်ရှင်လီ
ซูนาเกตกมีเลบเลลมีซูลตะออตคานี่ซูดาวะตะมีกาเรตุซงตะเกลบาโพสิมีนอลอดกอกาฮอลอสันตะสิมีซัดดอซัดดอท้อจิตะตะกาလောကဟောလောစတ္တစမိဇ္ဇတောဇ္ဇတောကတောတကတောပုစီမိပြေနံရေဘွာကောစလာဒု30နေအဝဲကောကလပတိ30နေအဝဲကောကလပတိဒီသူများကစလာဒု3ချိန်ခေါ်မှပုစီတစ်ချိန်ပဲလို့အဲ့ဒါစလာဒုခေါ်ပြီးတော့ပြန်ရတယ်လေဒီကကေဒီလက်ရှိဘလာအပေါ်မှာအေးမိုးလက်နာတရားဟကိအလီရောဖိဖိလက်နာတရားဟကိလီဘာသုဒရပေးစားတမဘာကဆူချောင်းဘူဂျီကိယောဘလာဘာစောလက်ဆူလို့တမကေတေလရှိအပုမူကောကေတေလရှိတပ်လောနေမောကွာကဆုကြကွာစာဝဲဟောပြီးတဲ့လူကလည်းရိုးရိုးပြေးတာမဟုတ်နေပြီးမှပြေးမှာကေတေလရှိတပ်လောနေမောကွာကဆုကြကွာစာဝဲဟောသောကဟောလောတရားနိမောမုံမို့တဲ့ပြတဲ့တိလောသမီးလို့ကအမေသမီးတို့ဂတိအတိုင်းပါပဲဒီမှာကြည့်တထောင်အမေကိုပေးဖို့အစင်သိဘုန်းကြီးပါတရားဟောတယ်အမေတစ်လုံးသာပြောတထောင်ရမယ်ဘုန်းကြီးကတစ်ချက်ကြည့်လိုက်တယ်သူစိတ်တမငါရမှာလည်းမဟုတ်ပါဘူးလေစိတ်ကြကြတဲ့မျက်နှာလေမြောပါခေတ္တောပါသူတော်ပါစေတမောပါတမောတဲ့ပြောင်းငတဲမိပတဖလနိလိပါတမောလပထောပါလေမာတဲ့နေပကိတူပြရားနဲ့ပို့စီရတော့အင်းဒီဒါလေးရလို့ရညာဘူးတခါပို့စီမိခေမနောကရတာသောတာဟောလောတရားနိယပုစီမိခေမနောကရတာသောတာဟောလောတရားနိယစပြစီနိပုစီတေပြတပါမတနိတဝေနာတရားနာမည်ကစန္ဒစင်မင်းတရားနာမည်ကပိုးစီကငိုက်တော့စပြစင်နေတယ်အဲ့ဒါနဲ့တပြားမှမရတော့ဘူးအဖိုးကရတယ်လားမရတော့ဘူးဘာကြောင့်မရတယ်လဲဆိုတော့ဟာဆောင်ပြီးနာလို့ရရလားမရဘူးအခုတို့ပရိသတ်များလည်းပဲဟာဆောင်ပြီးတော့တရားနိုင်ရမှာတယ်လားဘုန်းကြီးလို့ဖြစ်ပါမှာတော့အခါယောဂီတွေလုဘနိတသတ္တစိမိတယ်ဘုန်းကြီးကကောတပရတမိကကောလစပြစင်နေဘလို့နေတဲ့တပါပါရီယာတနည်းပါအဲ့ဒါအဆောင်ကြီးတရားနိုင်ဘာမှမရဘူးဟုတ်ကဲ့လားအခုတို့ယောဂီများလည်းပဲထုတ်နေတို့ဆိုဟာဆောင်ကြီးတရားနိုင်ကုသိုလ်ရမှာတယ်လားဟာဆောင်ကြီးတရားထိုင်တော့ကုသိုလ်ရမှာတယ်လားမရဘူးဟာဆောင်ကြီးဖျားရှိခိုးတော့ကုသိုလ်ရမှာတယ်လားတပြားမှမရဘူးပူကြည့်လို့ပဲအဲ့ဒါကြောင့်ဒီတရားဟောရတာကလံဝေကယူဖို့ငါဒီဟာဆောင်မှုပါတလားပေါ့အခုပူကြည့်တပြားတစ်ချရရတာမရပါဘူးဗျာဒါလည်းအကျုံးမပေးသေးဘူးပူကြည့်ရသုတေဟိတု
เซเลนาเกตเซเซมาสตาตุสิมายามะตุมายามะติดไปเลยทุเดเฮดิเซเลนาเกตเซเซมาสตาตุสิมีปะเซลเตยาจองนี่ตะเซลุษาเตยาริตะคาเนบูไปนี่ปริตาแต่บยามาไม่ย่าเนาะแลงาอ้ามเงินงาสลบุชิมาปี้ดอแลงามะงาดาบิเมตริฐาเตยอาจารย์เนี่ยปัดเลยพี่ดอตะเส้ลงงาเวลามามีเนี่ยเสมิโลย่าดีล่ะไม่ย่าดอกเอราเนี่ยปริตดูดีเตียก็ขอย่าจริงกะดูปริตเมียตันเวกะอยู่บ่หาส่องพี่ลุ้ยบาตะคู่มาไม่อยากรู้สู่ดาก็ตันวีกะอยู่บาถูกแล้วล่ะดาจากูดอปูซีตะเบียตะช่ามาไม่อยากรู้สู่ดากะกางๆหนาลุล่ะหาส่องหนาลุล่ะดาจากโลกจี้มาหาส่องดามันเลยเนี่ยบามาไม่อยากรู้โตบอกบอกบาถูกแล้วล่ะโยคีหาซองแลยะดะล่ะไม่ยะครับพุทธีหาซองก็ยะดะล่ะไม่ยะครับยินติหาซองยะดะล่ะไม่ยะครับมัยมะหาซองยะดะล่ะไม่ยะครับยอกจะหาซองไม่ยะครับบามะไม่ยะผู้ปริตาดาแม้อกูจะละซองนี่ยะดะออเปอะกูอ่ะมัยมะอตุแลชีบียอกจะอตุแลชีบีอกรอตุชีกูหาซองดาแม้ยะดะล่ะสรอမရဘူးဒါကြောင့်ဒုပရိတများနောင်နောင်အခါဟန်ဆောင်တဲ့အလုတ်ဒီဘာမှမရဘူးလို့သဘောပေါက်ပြီးတကလားဟန်ဆောင်မှုကိုရှောင်လွှဲနိုင်ပါစေဆိုတဲ့ဆန္ဒနဲ့ကမိညာတရားနာနေတုံညုတ်နောက်ဆုံးညတရားဝဲအနေနဲ့ဟောပေါ်ပြတာဆုံးမယူတဏှာကြီးဖြစ်ပါသည်ဒါကြောင့်အလုံးသောပရိသတ်များအဗမဒိနာဘိက္ခုတံဘာဒိဋ္ဌဘိက္ခဝေကိုတရားနာရရောက်လာကြညာတို့တရားနာပရိသတ်အပေါင်းတို့ကောင်းတို့အဗမဒိနံမမင်းမလျောမပေါ်မဆတ်တော်တတိယတို့ဖြင့်တံဘာဒိဋ္ဌကိုစီကုန်းကအတိအတိပြည့်စုံနိုင်ကြပါစေကုန်တည်းသောပြုရာသီလပြုရာပဏာမနိပဏာမနိဒါနာတိလသီလဘာဝနာဟုညကောင်းမှုကိုမိဘစယံမိဘစယံညတကနှင့်ညတကနှင့်ယာမရာဇာအင်ဒသက်ကသာစွာအောက်တော်ဘော37ဖြည့်ပြည့်တမြလတဝအနန္တတုဟာယာညပါစေအမြဝေဤထကုတလညာပုံညာကိုအမြရွေချမ်းသာကြသည်ဖြစ်ကြစေကောင်းလောကုသိုလ်အမြရွေလောမူကြပါသောသာဓုသာဓုသာอย่าลืมอย่าลืม